မီတာရီတန်တာယာမင်းဝေခုလိုလှပါအေးဆက်နေတဲ့ညမှာပဲငါပြောထားတဲ့မြာနင်းစီဟာကြက်တရာရှင်ရင်ပြီးကြွေကြသွားခဲ့တယ်တိမ်လွာမြင်းကောက်တူကလည်းရှစ်သူတယောက်ရဲ့မြင့်လက်မှာရွှေမြင့်ရီဆိုးလက်လာပြီလို့မှိုင်းညိုနေတဲ့ကောင်းကင်ကြီးကိုဒီလိုပြောကြလိုက်တယ်ရှင်ရှင်မြတ်တာဟာပေါ်စာတယောက်ရဲ့ညီကုန်းလို့နောက်ဆုံးမှမိကိုလိုမြန်ဖြစ်သွားရုံမလားလို့နှက်ခန့်ကြိုက်ပြီးငါစဉ်းစားဖို့တယ်လူငယ်တယောက်ကိုပြစားဖို့အဘယ်ဖျားထံနင်းလက်တွေဖြာကားတောက်ခံခဲ့တယ်လဲငါရာတွင်ခကြဲကြဲကိုငရေမိထဲတွန်းချလိုက်ရှင်တယ်လောကရန်ဦးတို့ကလွန်ကြီးတောက်ခဲ့တဲ့အရာတစ်ခွက်ခုမှသပွေရက်ပေါ်မူလဲအသက်ကွဲတယ်ဆိုတာတရှင်းနေတွေတို့ညီရင်ကထိရှာခဲ့တဲ့တွေ့မဲ့ထင်ရတစ်ချက်ပါသူကြောင့်သားရဲ့ခန္ဓာရည်နဲ့နဗလူးရီရဲ့ဒိဋ္ဌိချင်းမျိုးကငါ့ကိုစီးမိုးထားတယ်။ဆဲ့ရုပ်ကိုထူထောက်ကြစေတဲ့နင်းရဲ့မြင့်ဝန်းစိမ့်နဲ့မှာငါပဲလုံးမမမြရတဲ့မဟာလင်္ကာတပိုင်းတစရှိနေလေရဲ့။အဲဒီလိုနဲ့ပဲငါပြန်လဲရှင်အောင်ခဲ့ပါမယ်။ရှစ်တော်ဖဲကြပါကလေးရဲ့။ပြည့်စင်မြင့်တန်းလို့ပူလင်းပြင့်ထန်လို့နဲ့သူတယောက်ရဲ့ပွင့်ပွင့်မှုတွေထဲခုရထားတို့အော်အော်ဆွဲလိုက်ကြပြီ။ပြီးဆုံးသွားပါပြီအလုံးပြီးဆုံးသွားပါပြီတဲ့အရှင်ဒီရီတိုင်တုံကခါကုန်းနေတဲ့ငါတို့ရဲ့မြညာပင်ဝကြီးဟာတုံရင်ရှိနေစွာရင်ထုံနေတော့တယ်ကျောင်းတော်ရဲ့စီးပြင်းနှောင့်ရိပ်တွေတလွန်နေနဲ့ထင်အောင်ထင်မှလမ်းပေါ်မှာငါစဉ်းစားတာနေ့ကြောင်ကောင်းစင်များစွာပါပဲတိတ်သားရဲ့အီဂျစ်ပြက်ကရင်ထက်ကတိမ်မိုးတွေရွာမဲ့နေနင်းနဲ့ငါပြန်လည်ဆုံတွေ့ကြရင်ဒီအကြောင်းတွေပြောပြချင်ပါသေးတယ်ငါကဆက်ပြပူပေါင်းကိုခိုးစီးပြီးမြင့်မောင်တောင်ကြီးနဲ့တမိမှာစိုးရင်ချသူမဟုတ်ခဲ့။ဒါပေမဲ့လေပွေလမ်းကြောင်းမြမှာတုံဝါဖျော်အေးတစ္ဆာကိုပဲ့တင်တန်တပဲပြန်ပေးနိုင်ခဲ့သူ။ငါ့ကိုတက်ငါ့ရင်ဘက်ကိုထိုးခွဲဖောက်လှန်ကြည့်။ငါ့လက်သေးထဲကြည်ကြည်ပအောင်ဆုပ်ထားတဲ့သူညတလုံးပဲရှိနေတယ်။ဝါယာကျိုးရီထောင်ကလေးမိပွင့်ပြတ်တော့ပြီးရုပ်ရှင်မှောင်တိကျသွားတဲ့အန်ဒါတို့ရဲ့အိမ်အိုမှာတိတိပိဒါစွာငါနေတယ်။တိတ်ဆိတ်ပြားလဲနေတဲ့ညရင်ရွေးနဲ့ကောင်းကုန်ပြီးဘသူ့ကိုချက်တယ်လို့ဘယ်စီဘယ်ဝဲဟစ်အော်တန်းနိုင်ရတာဘာကြောင့်ပါလဲအုံပုံချစ်တရှင်းကိုမဆူချင်မဲဆူရတာချွေကြီးစိန်ထားတဲ့လက်ပြပုံကိုကိုက်မြီဝါတယ်လို့ပါပဲလို့အကွဲနေတဲ့မေဒလင်ကြီးကငါ့ကိုပြောပြတယ်အဲ့ဒီလိုနဲ့မိုးကိုဆက်မြောက်ထားတဲ့မမီနိုင်သောကန့်လန့်တွေဟာကိုတော့ကလို့ပဲငါစီမှာမြေမုံတွေစွန့်တယ်လျက်ပါပဲလေလူဆိုတာလင်းဝင်စိတ်များတဲ့ပန်းညာများစွာထက်တရေ600ညာတညာကိုပူတရိရတဲ့ငါတည်သွားခဲ့လို့ရှိရင်ငါရဲ့တင်းချိုင်းကူမှာချက်ရှိကတခုကိုသာမှတ်တမ်းဖြစ်ဆိုက်ပြီးထားပါတကယ်တော့အဲ့ဒါဟာငါတည်သည်မလောကဓမ္မကိုအကျွင်းမဲ့ခေါ်ပြသွားခြင်းပဲဖြစ်လိမ့်မယ်ဘိုးငယ်ငယ်ကြောင်မပြေတက်ခင်တုန်းကခရီးပွင့်ပြလာတဲ့တင်စားတဲ့ဘုတ်ငါ့ဘခွန်အုပ်ကြီးမိနေတွေရဲကနေတုတ်သွားဘူးလေငါတက်တီကောင်းကင်မှာညီလွင်ထချုံဒီနေ့တော့အနောက်ဆိုင်ဆုံးထိုးချပလိုက်တယ်ထူလာတယ်တော့လည်းမဟုတ်ပါဘူးလေကြောက်မဲ့ဖွေရလူတွေရဲ့မဟာဘုတ်ပေရင်ထဲမှာမှငါကလည်းအဓိပ္ပာယ်ဘွားဖြစ်ရှင်ခဲတာကိုအိမ်ပြန်ညများစွာမှဘယ်သူမှမပြောချင်တဲ့စကားတွေပွတ်ပိုက်ကိုကိုကိုလူမိုက်တို့ပြန်ခေါ်ခဲ့ရတယ်1993 1994ငါကပြားလေးတွေဆွေးမြေ့ကြေးကွဲလမ်းဘေးအောက်ခုံပေါ်လဲကြနေတယ်နေများတလဲ့ရဲ့အစိမ့်နဲ့နမိတ်မကောင်းတဲ့ပုံမျိုးအမြင်ဘူးသောနေများညများဘရောက်ကိုင်းဖြတ်မှဝစ်တွားစုရုံငါကိုရှီထုံးခဲ့တာအခုချိန်တန်းအောင်အလင်းစိမ့်တန်းတွေရစ်ပါလို့ပဲမြို့ပြလန်ခွေကတွေ့ခဲ့မှုတဲ့ gypsy တွေလိုဖြစ်ခဲ့သမျှကိုရေကမောကပြန်ပြောနိုင်တဲ့အချိန်လေးတွေးအေးနဲ့ကြိုးစားမွေးနိုင်ခဲ့ပြီဘာပဲဖြစ်ဖြစ်ကြောက်ခေကြေးခေနျူကလ িয়ার ကင်ဆာနာကက်ခေအားလုံးအတွက်တည်ကြတဲ့ငါရဲ့ကြီးညာချက်ကတော့နင့်ကိုထာရရှိနေမယ်ဆိုတာပါပဲထထားရေဖြစ်နိုင်မယ်ဆိုရင်ကန္နဝင်ပန်းပြပိုင်မှာနန်းသုံးအခရာနဲ့ရှေမုံနင့်နာမည်လေးစာသုံးလုံးကိုစီတီကုံပေးခြင်းနဲ့နင့်ပေါ်ထားတဲ့ငါရဲ့ရှင်ရှင်းမြတ်တာဟာမိုးဘော်ကိုဥမော်ပြီးဝင်းပစွာလင်းမြဒုက္ခနေတဲ့ရွှေဝါရောင်မိတောင်မိချံလိုပါပဲကြောင်းချီကစပယ်ယုံမှာဗီနက်စ်ရဲ့နှက်ခတ်တို့တလက်လက်ပြောင်းဝေမှုပင်ကြောင်းခန့်တွေမှာလာမင်းကလေးတာခဲ့မှုတယ်ရှိသောကြောင်းသားဖော်ရဲ့ပန်းရုံလွာကိုမျှော်တွေးရင်းနှွေးချညို့ဝေဖြင်းဖြင်းသူလေးအထုပ်ပတ်တီ
ညရပင်ကြီးတည်ပါတယ်။ကဘာဦးလူတို့လည်းကုနေမှာငယ်ကျွမ်းမျက်နှာဝေဝါးပညာရှင်ကြီးများရဲ့ပါဠိစကားလုံးတွေနဲ့ငါ့အပေါ်မဆုံးဖြတ်ပါနဲ့အောင်။စစ်သူကိုယ်တော်ရှစ်တယ်လို့ပြောရတဲ့ကောင်။ရာစုတစ်ထောင်နေခဲ့ထိုးသူဖြင့်စကားမဲ့စီတည်းညရပင်ကြီးရဲ့ညီရတဲ့တဲ့တကောင်ရဲ့ငှက်ဆိုးအောင်နဲ့အတူကျုပ်တဲ့လန့်ပြန်သွားတယ်။ရှုတဲ့တော့ဘဝစန္ဒရဲ့မပြေလည်မှုအနီအောင်မှတ်တမ်းတစ်ခုနဲ့ရှစ်သူအတွက်ပန်သစ္စာ။အော်ငါ့ကိုလေနားလေပါနားလေပါနားလေစမ်းပါ။အဲ့ဒီနေ့ရက်တွေမှာမာနဲ့ရဲ့ဘယ်ဘက်လက်ကအနဲ့ရောက်ကြမ်းရှက်တပိုက်ဟာငါ့ကိုစီနေတိုက်ခတ်ဖို့ငင်းကကြိုးတို့ကိုပြင်လို့တာလို့နေခဲ့ပေါ့။ဘာပဲပြောပြောရွှေနဲ့ဆက်ဝဲလို့မရတဲ့နောက်ဆုံးကလူရဲ့အတွေ့အကြုံမှာတမုံတွေကပ်ပါနေရဲ့ငါဘာကိုမှမကြောက်ခဲ့ဘူး။အော်ဒီလောကတခြားကြောက်တင်ပေါ်ပေါ်ကတုံညာနဲ့စာရင်ပလာစာအုပ်ပေါ်ကတုံညာကမြတ်တယ်တဲ့အဲ့ဒီအော်ဒါကိုငါရင်နေခဲ့တယ်မင်းကကောပါလဲလို့အန်သားတို့ကဝိုင်းပြီးတော့1 2 3 4 5ငါကုန်စဉ်းစားတယ်6 9 7 9တုံညာတခုမှမဟုတ်ဘူးငါအတွက်ခဏမရှိဘူးတွင်းနဲ့ရက်တဲ့ဂီဘာစလို့ညီနွားရှင်းတော့ကြောင်ခန်းလီလီလာပါတဲ့နှလုံးသားကဂီတတန်းစင်းနှင်းစီဝင်းကြီးမှာတင်းနေကပြီးငါ့ကွယ်ညာရောက်တိုင်းငါဂီတတီးနေမယ်ကြာဆုံးတော့မယ့်စစ်သူရဲဟုတ်ကငယ်ဘွားကဓာတ်နဲ့ရှစ်သူကိုပြင်းချစွာတရိယာလိုက်တယ်လို့မျိုးငါနင့်ကိုတရိယာနေတယ်တရားကြီးတိခုတ်သမားတွေမရှိတဲ့တန်းပြီမှာငါလေသမားဖြစ်ရှင်နေနင့်ဘယင်မလာမလို့ရဘူးနော်တော်တော်ကြာဒဇင်တလက်ရဲ့ကျင့်ဝင်မှာတန်လျက်အတွက်ပန်းခူးပေးခွင့်မပါလို့ရွာစနပုတ်ရဲ့မိုးရီထဲငါတယောက်ထဲမျက်ရည်ဝဲနေရပါဦးမယ်ငါကလည်းခက်တယ်ကြပြာတဘုံနဲ့နေမဝင်ပါရပင်ဟာကိုယူမလဲလို့မေးဒုတိယရာကိုငါညင်းတယ်အရင်လိုနဲ့ပဲမှောက်ထားတဲ့ငါရဲ့ကန်းကော်ရဖဲချက်လေးတွေလောကကြီးကိုအမြဝေရင်ကာလများစွာကြာပြီကောလေတောင်ညူမှာပြိုးတဲ့မိုးတွေနင်းမြင်တာကိုတိုးတက်တဲ့အခါတောင်မင်းနယ်ကပြည်ထောင်ရီဟာစောက်တီရမရဖြစ်ကုန်ကြတယ်အေးငါပြောမယ်အစစ်တိန်ကိုတို့မော့တုံကိုနှိုးပါဒီလူစုအတွက်လဲမိုးချမ်းတို့တဆက်ဆက်ရွာပါမထိုက်တန်သူဆိုတာလွင့်မျောရမှာပါပဲခွဲခွာချင်းဟာခရင်ပြကြည်ဘူးကိုအစိတ်ရှူရီလိမ့်တော့နှလုံးသားတက်တက်စီချိန်ရွယ်မောင်းဖြုတ်လိုက်တယ်တပြင်းဝေဝေခီတို့နှင်းစဖားလာမျက်ရည်ကိုစားတဲ့ချောက်ချောက်ဖွဲ့ရစကားမင်းညငါဟာထပ်ပိုင်းရှုခင်ရတဲ့တရှမ်းပဲလာပဲဖြစ်တယ်အိမ်မက်ထက်ကကဘာစစ်လို့အယိုးပြန်ပြန်ညံ့နေဦးကမြေကိုရှင်ကိုမြူကိုယ်တို့ပြောင်းရင်ညွတ်တွဲလူငယ်ဘွားရဲ့ညာရီတို့မှုံဝင်ဝမ်းနေခရရတယ်အခင်ဆုံးမဖြစ်ခဲ့ပေမဲ့အခင်ဆုံးနေအကြောင်းပြောတိုင်းတတိယမိနေကြတငယ်ချင်းတယောက်စီငါမရောက်ရောက်အောင်သွားမယ်ပြီးတော့ခရိုးခရိုင်တစ်ဖက်ကြီးဆိုင်ထဲမှာကြပြာအကြောင်းစာအကြောင်းတွေပြောရင်ကိုကိုကိုပြန်လဲဖန်ဆင်းပြင်မယ်ကွယ်ရတမားကသူတစ်ပါးကိုလွမ်းဆွတာရဲစရာမဟုတ်ပါဘူးတရင်တခါပြန်မလာသူတို့တိကျဖို့ကောင်းတယ်ဒီငင်းကလေးကြီးငါရှင်းမြတ်လို့ရတဲ့ကဘာရဲ့ထိတ်ထားကိုသူ့ဆန်တဲ့ကလေးတွေဖွာကနေလွင့်ဝဲသွားရုံတစ်ချက်လောက်အုံတဲတိုက်ခဲ့ပြီးပါဒီစီထဲမှာဖွာကျဲလှပါနေချာမဲ့သူ့ရဲ့ကေတာဆန်မြကိုအဝေးကနေခြိုက်မွေးလွှမ်းဆုပ်ပြရစီအောင်နော်အကြီးကျန်တော်ကိုအုပ်စိုးဖို့နှစ်ပြည်ကရွာချတဲ့ငါအတွက်ညာတွေကမိုးရီနေပါစီတော့ဒီညဟာတစ်ချက်မဲ့လာကအသက်ပေးပြီးကာဝယ်ခဲ့ရတဲ့အလံမနေမီညဖြစ်တယ်။မြက်ရိုင်းကမိုးကုတ်ဆက်ပိုင်းကိုနမ်းမြတယ်လို့မျိုးနေနဲ့လာကတယောက်ကိုတယောက်မပန်ဆိုင်ကြတယ်လို့မျိုးယိုးသားစွာတို့ဝေးလိုက်ကြပါစို့။ရှစ်သူကိုမျက်နှုံးယုံနဲ့အရာရာကိုလက်ဖြန့်ဆူမှုဆောက်ရှောက်ခြင်းနဲ့လူငယ်ခုချွင်းချက်နဲ့လက်နဲ့ရှာလိုက်ပါလေ။ဒီဒီဘွားရဲ့ပထမဆုရမားတွေကိုဝဲညူတဲ့ထဲပြီးမြေရင်နဲ့ဆွဲရာဇဝင်ထဲမှာခီးဆက်ရအောင်မယ်။တခြားကြီးကားရှိတဲ့လူရဲ့တေးရီနဲ့ညီးပြော်ရွှင်ထောင်ရင်ဆမ်းမြစ်စီတာကောင်းသောမိုးတောက်ချိန်တိုင်းလဲညီတတ်တီချီစီငါဆူတောင်းပေးနေမယ်ပန်ခူရင်တငယ်ချင်းတွေနဲ့နေရင်စကားပြောရင်တရှင်နေတွေဆိုရင်မင်းငါ့ကိုမေ့သွားမှာပါ